မယ်ပတ်မယ်အပန်းဖြေနေ你干嘛没有穿拉下来那种脸干？别急啊！အဲ့လိုဇလန်တွေလေမျိုး ငါဘာနားမလဲဘူး။ညငါဘယ်တော့မှကြည့်တယ်လို့ပြောဘူး ။အခုကဒီစကားမျိုးပြောရင်ပေါ့လေကိုကမမှန်ဘူး လဲမယ်ပတ်မယ်အပန်းဖြေနေ ။တို့ဘွားဖြစ်ခဲ့တယ်ကွ။ နည်းနည်းလေးပဲနေနေ ကိုကြီးကိုလူကြီးပြန်တယ် မဟာနဲ့တူလဲပတ်သွားရင်ပန်းလဲဖြေစိတ်လဲပျော်စေဖို့အတွက်ခီးသောစကားကောင်းများကိုရွေးချယ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်မဟာ TV Channel မှာစောင့်မျှော်ကြည့်ရှုပေးကြဖို့သတင်းကောင်းလေးပါလိုက်ပါရစေခင်ဗျာလဲမယ်ပတ်မယ်အပန်းဖြေနေ